ဖုန်းဝင်လာလို့ဟေးလမ်းပြောက်သွားဖုန်းဝင်လာလို့ဆရာကြီးအဖိုက်နေတယ်ဘာလဲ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 ဘာအဲ့ဒါကဆယ်လို့ဆရာအတိသာပဲကထိုင်းရကောင်ဒီမှာဖမ်းနိုင်တာဟာเออโอเคโอเคฮะ6 6 5 2 1 2 3 4 5 6 7 8 9ဟုတ်တယ်ရရည်ဘယ်ဘလုတ်ကံဘလုတ်ကံလို့ရတာမများမများပဲလဲလဲခံတာတော့ဝင်ဒီကူးသားတွေကမရှိရမှာရောရရဘာလို့ဘာလို့ပြတော့ညီတယ်တဲ့ဘယ်တော့ညီတယ်ဘောလည်းကြည့်တယ်ဟောကွာအညာနဲ့ပဲစာ5 ပါ။ဒီပြရလဲလုံးနေ။ဝင်လို့လား။ဝင်တယ်။လာလေ။ဆက်ပြီး5။ရတော့ရလေလုံးနေလေးပြရလေ။ဒါပြည့်သားလေး။ကဝေးရဲဟဲ့မင်းတို့ဒိုင်အောင်ပြန်မျိုးနဲ့နာမမเนี่ยอ๋อเดี๋ยวนะเดี๋ยวเราจะเอามาแล้วแม่ဟောကောင်းစီရပြောမိပါတယ်ဗျာဟာတင်လာဟောမယ်စကားလိုက်တာဟာတော်တဲ့စားပဲကရေနော်ဘာကလူကြီးများထိုးနေလဲไอ้เซเว่นมาไอ้เซเว่นไอ้เบาไอ้เบา
A 7吧，别。9 7嘛，多点个零零呢，啊，这涨的呀。这家涨的，压力高吗？Sorry, he laga. Tôi sẽ neo dưới châu vào này.เดี๋ยวนี้จะจ้องแต่ซาเบเนี่ยไต่ไปอีกเดี๋ยวนี้ไอ้ตัวป้อมาทุนน
好的。好的。你这爱买单。阿贝吧，阿贝吧。这里里都是奶娃娃。哎，哎，哎，过来都瞧着俺长得高嘛吧。啊，是，挺好看的嘛。我也搞出来一百元，他们多少嘛？我们一起学猫叫，一起。